sobe sakar ema tu tu a jar ho me mya soe creator bo no ho tu tu a sobe ye ama ja ma tat tat lat lat alu kaung ma le bo kaung le ri a alu tu light de kaung le ba le shi ye alu myo soe tu a alu pe de mya ne alu kaung ma le myo creator dot ka ro athika ho bo no tu ho u khin lai pyo pya de atai tu ro kaung site de ba le soe le tin ya ma tin ya ma soa ကားမရိုက်ခင်ကိုသွားတင်ရမှာပေါ့နော်အဲဆိုတော့အဲ့လိုမျိုးလေးပြင်ရတာလေးရှိရဲခြေလက်ဓလေးထုံးစံလေးဒီမသိတာလေးဥက္ကဋ္ဌလေးရတာလေးရှိရပေါ့နော်ဥက္ကဋ္ဌကျတော့ကိုယ့်ထက်ပိုပြီးစားဖတ်အကောင်းတဲ့ခါကျတော့ဥက္ကဋ္ဌလေးဟိုတော်တော်များလေးဟိုကြည်ပြီးကြပြီးထင်ပါတယ်ဒီဂျိုးယုံမာတွေကလေးသွားကြည့်ရအောင်နော်ဂျိုးယုံပရက်ရှိုးဖိတ်တော့သွားကြည့်ရအဲသွားကြည့်ရင်လည်းအဲဥက္ကဋ္ဌကအဲ့လိုဟိုသူမြမခြေလက်ဓလေးလေးရှိုက်ထားတာအဲ့လိုအဲ့ဂျိုးဆိုသူကြည့်ပြီးလို့ငိုလဲငိုရတယ်ပြောရတဲ့ခန်းလေးလည်းပြောရတယ်အဲ့လိုဆိုတဲ့ခါကျတော့လေအခုဒီစားကားမှဆိုလဲလို့ပဲသူဇန်ညုံတော်တော်လေးကိုလှုပ်ထားတယ်အဲ့လိုဟိုတူတူတို့ grind ကိုမတိသေးတဲ့အဲ့လိုတချို့အရာလေးတွေပေါ့နော်မြမရင်ကျိမှုကအဲ့လိုဂျိုးရလေးပေါ့ဂျိုးလာဓလေးထုံးတန်းလေးပြီးရအဲ့ဆိုအဲဒီကားလေးမှာလည်းအဲ့လိုပဲတူတူတွေတို့တေးဥဆောင်ကြီးပြီးရတယ်လို့ပရိသတ်တော်လည်းအဲ့လိုမျိုးလေးပါမယ်ပေါ့နော်ချစ်ဖို့လည်းကောင်းနောက်အဓိကတူတို့စီမှာခလေးကားမရှိတာကြာပြီလေနော်ခလေး main character ဆိုတော့အခုဒီဆိုးပင်နဲ့တော့ခလေးအကုန်ကပါတဲ့ item လေးအကုန်ကလည်းအဲ့လိုအရင်ချစ်ဖို့ကောင်းတယ်အဲ့ခါကျတော့ပရိသတ်တော်ရသားအစ်စ်ခလေးဖြစ်မှာပါဟုတ်ကဲ့အဓိကအတွက်ဟုတ်ဟုတ်ဒီကားမှာတူတူကအဲ့လိုစထောက်ကလေးလုပ်ရမယ်ဆိုတော့ခါကျတော့စထောက်လုပ်လို့အဆင်ပြေတဲ့သဘင်ပုံစံအနေထားညှက်လိုက်ရတာဟုတ်အဲဒီကားမှာကျတော့လေတူတူကအဲ့လိုခလေးလေးတွေကိုတိတ်စိတ်မပူဘူးဒီလားဘာလို့ဆိုလဲခလေးအကုန်ကသူစုံဘူးတယ်ပေါ့နော်မင်းရွှေအောင်တင်လေးတို့ဘာလို့ကတော့မစုံဘူးသေးဘူးဒါပထမအောင်စုံပါဒါပေမဲ့အဲ့ကျန်တဲ့ကလေးဤစတို့ဘာလို့ကသူတို့နဲ့အရင်ထဲကကားရိုက်တွေစုံနေကြလုံးဝတကယ်ဆရာကြီးတွေပေါ့နော်ဆရာမကြီးတွေဆိုတဲ့ခါကျတော့သူတို့တော်တော်မပူဘူးဒါပေမဲ့တခုပဲရှိကလေးဆိုတော့ပေါင်းပြီးစော့နေမှာတခုတော့ရှိတယ်အဲပြုံးဖို့တော့ကောင်းမှထင်တယ်ဆိုတော့လေကလေးတေးဥဆောင်လေးတော့အများကြီးနဲ့သူတခါမှမရိုက်ဘူးပေါ့နော်သူတို့ကိုယ်တိုင်ကလေးတေးဥဆောင်ဘွားတော့ကပဲသူရိုက်ဘူးတယ်အဲ့လိုကလေးကားကိုဆိုတဲ့ခါကျတော့ဟိုပျော်စရာကောင်းမယ်လို့ထင်တယ်ကောင်ကလေးရလည်းခုနကလည်းအားလုံးတွေးကြတဲ့အတိုင်းပဲအဲ့လိုတယောက်တစ်မျိုးစီအရန်ချစ်ဖို့ကောင်းကြရတဲ့ကလေးဆိုတော့လေဟုတ်ဟုတ်တယ်အခုကကလေးလေးတွေအဲ့လိုလေတင်တင်လာလဲတက်လွယ်တယ်ပေါ့နော်သူတို့တော့ကဆိုဘာပြောကိုရီးယားသူတို့နဲ့ရှင်အများကြီးခင်တော့ကြရဖွားကြီးတွေဖြစ်သွားပြီပေါ့နော်သူတို့ကအဲ့လိုတော်လဲတော်ကြရတယ်ထက်လဲထက်တယ်လို့တေးဥဆောင်ဆိုလဲအဲ့လိုပဲတိတ်အများကြီးဟိုသူတို့ကြုံမှုရဲ့ကလေးဆိုတိတ်အများကြီးပြောရတာမျိုးမရှိဘူးပေါ့နော်သူတို့ကတော်တော်လေးဟိုဘယ်လိုခေါ်မလဲဟိုဘယ်လိုခေါ်မလဲไอ้ติงลูกตาโหนีท้าตะจาဖြစ်နေကြပြီဟုတ်ကောင်းပါရဲ့ကောင်းတယ်ဆိုတာလေဘာလို့ဆိုတော့သူတို့အရင်စရိုက်တဲ့အချိန်တော့ကြာတော့လေဟိုဘာပြောဟိုရုပ်ရှင်ကာကြီးမဟုတ်ရင်ဗီဒီယိုနဲ့သူတို့အစ်စ်တွေအစခဲ့ရတာဟုတ်နော်ဗီဒီယိုစရိုက်ရခုနောက်ပိုင်းကျဗီဒီယိုဈေးခွက်ပြတ်သွားတော့မနော်တိဥ္စာအစ်စ်တွေတော့ဆိုရင်ဇလန်းတွဲရတာအခွင့်ရေးပဲပေါ့နော်ပရိသတ်တိဖို့ပရိသတ်တိဖို့ပေါ့နောက်တစ်ခါကိုကိုရိုင်းလဲဟိုတိဥ္စာနာတင်လို့မှမဆုံးတာနော်အစဘွားဆိုပိုးဆိုးတယ်သူတို့ဆိုအဲ့လိုလေသူတို့ကဆိုရင်သူကင်မရာလဲဘယ်နာအချိန်မှမသိအိုက်တင်လို့ဆိုလှုပ်လိုက်တာပဲလေကင်မရာအဲ့မှာပေါ်လားမပေါ်လားလည်းမသိဘူးဆိုတော့အဲ့ဒါမျိုးလေးအကုန်လုံးကဗီဒီယိုကတစ်ဆင့်တဖြည်းဖြည်းနဲ့အတွေ့အကြုံလေးစုပြီးတင်ရတာဆိုတော့လေအခုကျဗီဒီယိုမရှိတော့ဒီလိုဇလန်းတွဲလေးရှိတာအတိအဆောင်အစ်စ်တွေတွဲထားတကယ်အခွင့်အရေးကောင်းလို့သူထင်တယ်ဟုတ်ညော်လင့်နဲ့ဘာလို့လဲဆိုတော့လေဟိုဒီဟာဝတ္ထုအနေနဲ့ကလည်းဒါဆရာကြီးဆမနာရဲ့ဆိုးပေဝတ္ထုဆိုအကုန်လုံးလို့ဆက်ဖက်ပြဿနာတွေတည်ပြီးသားပေါ့နော်ဆိုတော့ခါကျတော့ဟိုဒံဝတ္ထုကိုတော့ကြောရိုးယူရတာပေါ့နော်သူကဇလန်းတွဲဆိုတော့ဟို exactly ဆရာကြီးဝတ္ထုတွေကအတိုင်းတော့မဟုတ်ပြင်မဲ့ဟိုဆရာကြီးဝတ္ထုကြောရိုးနဲ့ပြန်ရိုက်တာဖြစ်တဲ့တွဲနောက်တစ်ခါကလေးတိအဆောင်တွေကလည်းဟိုအကုန်လုံးကရှိရဲ့ကလေးတူဆောင်နေဖြစ်တယ်နောက်ပြီးကလေးကလည်းသူတို့မကြည့်ရတာကြာပြီဆိုတော့လေဒါလေးကိုပြိတ္တတိနှိမ့်ချိုက်မယ်လို့သူမျှော်လင့်ပါတယ်ဟုတ်ကဲ့အဲ့ဒါတော့ဟိုလေကိုယ့်ကိုချစ်တယ်ကိုသမင်ပုံစံလေးလိုက်နှိမ့်တယ်ဆိုပျော်တာပေါ့နော်အဲ့ဒါတော့ဘာသူမဆိုဘဲပေါ့အဲ့ကိုယ့်ကိုချစ်လို့ကိုယ့်ပုံစံလေးလိုက်လို့တယ်ဆိုတော့ကျင်းနေတာပေါ့ငွေငွေတော့ကကြာတော့လေဒီဖုန်းတွေစမတ်ဖုန်းတွေလည်းမရှိဘူးတက်ဘလက်မရှိဘူးဘာညာပေါ့နော်ဆိုရခါကြတော့အဓိကဆော့တာဒီဥထူတွေကလို့ပေါ့နော်ကိုရီးယားဆော့တယ် channel မှာရှိမြတ်တပင်းတွေတက်တယ်ကုတ်ကိုပင်ထီသွားတက်လို့အင်းကစူတယ်အဲ့လိုမျိုးရေစင်မော်တွေရှောက်တက်တယ်အဲ့လိုဆိုငွေဘောကပြန်စစချင်းတော့အရန်ပြုံမှုကောင်းတယ်သူကအားလဲဆော့တာအဲ့ဒါကြောင့်အမာရွက်တွေဆိုလည်းတကူလုံးများပေါ့နော်စပိန်ဘောကစပိန်မောက်တာကြည့်မလားတပင်းဘောကပြုတ်ကြတာကြည့်မလားနှာခေါင်းထဲကိုပန်းအဖူးလေးဝင်သွားတာကြည့်မလားအဲ့လိုအမျိုးစုံပေါ့နော်ကလေးပေါင်း16000နဲ့ငယ်ဘွားဒါပေမဲ့ပြန်တွေးတိုင်းလည်းပျော်ရတယ်သူမြင်တာတော့လေကလေးဘွားမှာအဲ့လိုဆော့တာပြီးတလွဲအဲ့လိုအမှတ်တရတွေအများကြီးရှိတာလေကဘာပြောတာကန်ကောင်းတယ်လို့ကိုယ့်ကိုထင်တယ်ပေါ့နော်အခုဒီဘက်ကလေးလေးကြတော့ဟိုအဲ့လိုအပြင်ထွက်ဆော့တာနည်းနည်းတော့နည်းလာတယ်ပေါ့နော်သူတို့ငယ်တော့ဆိုခလေးအကုန်ကလည်းရက်ွက်ဆိုလည်းရက်ွက်ထဲမှာဆော့ကြအဲ့လိုမျိုးပေါ့နော်တော့တိုက်ခတ်နေပါဆိုလည်းအကုန်တိုက်လုံးမှရှိမှကလေးစုပြီးဆော့ကြအဲ့လိုမျိုးဆိုပိုပြောင်းဖို့ကောင်းသလားပေါ့နော်ဒီဘက်ခေတ်ကကြာတော့သူကဟိုဒီ YouTube တွေပါပေါ်လာတော့အဲ့လိုအရင်ပြေးသွားဆော့ကစားတော့မရှိတော့ဘူးဒါပေမဲ့အဲ့လိုစာတင်တာနဲ့ပတ်သက်ရင်ကြာတော့သူကအများကြီးပို့ပြီးတော့ဟိုရှေ့ရောက်တယ်ပေါ့နော်သူတို့ကဆိုရင်တခုတည်ချင်းလူကြီးတွေလိုက်မေးရတာလေပြီးတော့အဲ့လိုဆရာမကိုသွားမေးရတယ်ပါအခုခေတ်ကလေးလေးကြာတော့ဟိုဟာဖြစ်တာဟိုသူကဟို YouTube ကြည့်လိုက်တာနဲ့တည်ရဥမာခုနကြီးတူမလေးဆိုရင်ကြည့်ကြည့်ဆိုရင်အဲဒါကိတ်မုံနဲ့လုတ်တက်တယ်အဲဒါလုတ်တက်တယ်ဆိုတော့ပေးမလုတ်တာအင်းကမီးနဲ့ပူမှာဆိုလို့ဒါပေမဲ့သူအမေသူအကုန်ပြောပြရင် ingredient တွေပါတယ်ပေါ့နော်ဘာတွေဘာလို့လုတ်ရလဲဆို
အဲ့လိုယူကြည့်တယ်ပါဆိုတော့ချင်းချင်းထောက်ပြီးတော့ရှာတတ်နေပြီဆိုတော့အဲ့ဒါလေးကတော့ဟိုတို့တို့အတွက်ကံကောင်းတယ်ပြောမှာပေါ့တို့တို့အခုတင်ယူခြင်းလဲဆိုအလွယ်တကူလာတကမ်းမှာရှိတာပေါ့အဲပရိသတ်တွေအားလုံးကျေးဇူးများတင်ပါတယ်လို့သူကြားရဆက်ရုံမှာအမြဲတောင်းပန်ကြည့်တဲ့တရုတ်ဆောင်ဖြစ်အောင်ဆက်ကြိုးစားနေပါမယ်လို့